အမကိုကလည်းကိုစကားနဲ့မပြောအိုင်နေနဲ့ပြောတာစကားမပြောတော့ဘူးဆိုတာအကိုကလိုက်ချောရတယ်အကိုကသာအတော်ကြီးနဲ့ဗပြစ်နေညပြစ်ပြောတာအမတစ်ချက်ပဲသူ့မဝင်သေးတစ်ချက်ပဲကြည့်လိုက်တယ်အာသူငယ်လို့တိုင်လို့မရတော့ဘူးအကြာအာငယ်လေးကလေးကိုကအကြမ်းတမ်းပြောရင်မိသားစုပေါ်မှာတာဝန်ကျင်းတယ်တပည့်တွေပေါ်မှာတာဝန်ကျင်းတယ်ချင်းချင်းပြောရင်တော့သူ့ဒုက္ခကိုသူများမပေးဘူးသူကအမကိုကလည်းကိုစကားနဲ့မပြောအိုင်နေနဲ့ပြောတာစကားမပြောတော့ဘူးဆိုတာအကိုကလိုက်ချောရတယ်အကိုကသာအတော်ကြီးနဲ့ဗပြစ်နေညပြစ်ပြောတာအမတစ်ချက်ပဲသူ့မဝင်သေးတစ်ချက်ပဲကြည့်လိုက်တယ်အာသူငယ်လို့တိုင်လို့မရတော့ဘူးအကြာအာငယ်လေးကလေးတို့အခြေအနေသိတယ်လေရာသီဥတုအခြေအနေကြည့်လိုက်လို့အိမ်မှာအခြေအနေမကောင်းဆိုရင်တို့ကပြပါခမင်းပါဝင်မစားတော့ကိုကပြီးအသားလေးလစ်သွားအခြေအနေမကောင်းဘူးအဲ့လိုမျိုးလေးကိုကလည်းမချောအောင်အမပဲလိုက်ပေါ်တော့အဲနေ့ကိုနေ့ကိုနဲ့ငါနဲ့စကားမပြောဘူးဆိုတော့အဲကျွန်တော်အခုဘယ်ရောက်နေလဲဘဖြစ်တယ်ညဖြစ်တယ်အလုပ်ကြောင်းနဲ့လမ်းခေါ်ရောက်ချတာဘာဖြစ်လဲအဲကြမှာကျွန်တော်မသိဘူးလေအဲလိုအဲကြမှာသမိုင်းမမခေါ်ရင်ကိုဟဲ့ငယ်လေးဒီမှာနေမောင်လေးကဘွာဖြစ်တဲ့ဒါပဲဆိုအာပြန်ကြည့်တော့အဲလိုမျိုးတွေကဘွာတိုင်းလေးဂျုံလေးကဘုရက်အများကြီးမဟုတ်ပါဘူးအကိုကတကယ်တမ်းပြောရင်မိသားစုပေါ်မှာတာဝန်ကျင်းတယ်တပည့်တွေပေါ်မှာတာဝန်ကျင်းတယ်ချင်းချင်းပြောရင်တော့သူ့ဒုက္ခကိုသူများမပေးဘူးတော့ကရောက်တဲ့လူကိုလည်းသူကူညီတယ်ဒါကိုယ့်ရဲ့စိတ်ကလေးပေါ့နိုင်နဲ့ဝင်မဲ့ကိုကထမ်းတယ်ကျန်တာတော့သူကဝါမလို့အရင်ဟိုပြပြရင်တော့နိုင်နဲ့ဝင်မထမ်းဘူးသူလှုပ်လှုပ်ရမယ်နေရာသူကြော်ပြရမယ်နေရာသူဒီလုံမို့အစာဆုံးလုပ်တယ်ဆိုရင်အစရဲအဆုံးကြီးကိုလုပ်သွားအစမလုပ်ခင်လည်းအဲ့လုပ်ကိုသူလုပ်ရမယ်အချိုးသားတဲ့အုံမေးပြီးမှတိတိကျကျလုပ်အကွာချင်းချင်းပြောရင်တော့အလုံးမှာတော်တော်အားဆိုင်တယ်ပေါ့အားဆိုင်အရန်ကောင်းတယ်ဝရိယကောင်းတဲ့အတွက်အကိုကအခုလိုမျိုးပေါ့နော်ဘာပြောရင်တော့ကျွန်တော်တို့ဒီမှာမနုပညာလောကမှာအကိုကအခုလိုနာမည်လေးနဲ့တန်းလေးနဲ့ဖြစ်တာပေါ့အခုတော့ပိုင်းအကိုကတော်တော်ကြိုးစားလာအကိုပြောပါတယ်အကိုကကျွန်တော်တို့ဆုံးပါတယ်သုံးနေတယ်နေရာတကာမှာကိုနိုင်နဲ့ဝင်ထမ်းပါကြိုးစားပါနေရာဆိုတာလုပ်ရလို့မရဘူးကြိုးစားပြီးယူရတာအဲ့လိုမျိုးလေးတွေကိုကဆုံးပါတယ်ဟုတ်ကဲ့အဲ့လိုပြောတော့ညာကိုစရောက်ကြတယ်ညာကျွန်တော်အငိမ့်လေးဆက်တရားနေလာတာလာတော့ဟိုကျွန်တော်တို့အငိမ့်ခွေရိုက်မယ်36လက်မှာအငိမ့်ခွေတွေစရတဲ့အချိန်မှာကိုကြီးကိုကလိုင်းနဲ့စပြီးကျွန်တော်ကအမကိုကလိုင်းကအာမင်းတလုံးလေးတွေပေးငါနဲ့လုံမလားလုံမယ်ဆိုတော့လည်းကျွန်တော်အဲ့အနေစပြီးတော့ဘယ်ဘွဲမှမလုံခဲ့တဲ့အကိုနဲ့ကျွန်တော်15နှစ်တိတိဆဲတာလည်းမရှိဘူးမန္တာလည်းမရှိဘူးတုံတင်မြတ်အဲ့ဟိုတင်မိတယ်ဆိုတာကပြိတဲ့နောက်ွယ်မှာတယောက်ချင်းတွေ့မှာနားထဲဝင်အောင်ပြဒါလုံးရတယ်ကွာဒါဒီလိုပြရတယ်ကွာအဲ့လိုမျိုးနေပေါ့အဲဝါဘောရှင်းရှင်းပြောရရင်တော့ကျွန်တော်ဒီလိုအမှုပညာလမ်းကျောပေါ်ကိုနောက်ကနေမမမရက်ပြတာပြောရရင်တော့ဒါကျွန်တော်ရဲ့ဒုတိယမိသားစုလို့ပြောလို့ရပထမမိသားစုကတော့ကျွန်တော်မွေးတဲ့အမေနဲ့အမေပေါ့အဲ့လိုမျိုးနေပါအခုစီကကျွန်တော်တွေ့ကြုံလေးတွေရတယ်စိတ်ကလေးတွေကျွန်တော်ခံစားခဲ့ရတယ်အခုတုန်တင်တဲ့အတိုင်းလေးပဲကျွန်တော်စူးစမ်းတယ်